မြန်မာနိုင်ငံသူနိုင်ငံသားအားလုံးကမ္ဘာသူကမ္ဘာသားအားလုံးကျမ်းမာချမ်းသာကြပါစေကြောင်းဆုတောင်းမေတ္တာပို့သအပ်ပါတယ်ခင်ဗျာဒီနေ့မှာတော့ကျွန်တော်မြန်မာနိုင်ငံမှာမြန်မာပြည်သူလူထုတရလုံးရဲ့လူဦးရေရဲ့80ရာခိုင်နှုန်းကျော်ကမ္ဘာမှာလူဦးရေ3,500ကျော်ရှိတဲ့ဗုဒ္ဓဘာသာကိုရိုင်းစိုင်းစော်ကားဖြက်စီးတဲ့အကြမ်းဖက်တောင်းကျမ်းသူများရဲ့လောက်ရအကြောင်းကိုကမ္ဘာသူဘာသာများအားလုံးသိစေဖို့အတွက်တိုင်တယ်အသိပေးလိုပါတယ်ကမ္ဘာသူဘာသာများအားလုံးဘာသာရေးခေါင်းဆောင်များအားလုံးခင်ဗျာ MDA ကိုကန့်အကြမ်းဖက်တောင်းကျမ်းသူများဟာကျွန်တော်မြန်မာနိုင်ငံမှာပဲနေထိုင်ပါတယ်မြမရေးကိုတောက်ပါတယ်မြန်မာနိုင်ငံကိုဝဲမိခိုပြီးအသက်မူဝမ်းကြောင်းပြုလုပ်ခဲ့ပါတယ်။ဒါပေမဲ့ခုချိန်မှာတော့ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေကမ္ဘာဗုဒ္ဓဘာသာဝင်တွေအထွတ်အမြတ်ထားရဘုရားစီတီတော်ကိုခုလိုမိုက်ရိုင်းစော်ကားဖြက်စီးခဲ့ပါတယ်MDA ကိုကအကြမ်းဖက်တောင်းကျမ်းသူများဟာသူတို့ဝင်ရောက်တောင်းကျမ်းဖြက်စီးနေတဲ့မြန်မာနိုင်ငံရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်မြို့နယ်စီဝါကျေးရွာရဲ့မြောက်ဘက်မှာရှိတဲ့စင်ဦးကင်းကုန်းဝိုက်နှင်းတဲ့တောင်းကျမ်းနဲ့တောင်ပေါ်မှာရှိတဲ့ဒေသခံပြည်သူများနဲ့ဗုဒ္ဓဘာသာဝင်တွေအထွတ်မြတ်ထားတဲ့ဇေဒီတစုကို2024ခုနှစ်ဇန်နဝါရီလရှိရနေကမိုင်ရိုင်းစော်ကားဖြက်စီးနေတာပဲဖြစ်ပါတယ်ဒီဖရာဇေဒီဆိုတာကျွန်တော်တို့ဗုဒ္ဓဘာသာဝင်တိုင်းကဗုဒ္ဓမြတ်စွာဘုရားရဲ့အစုံးမနဲ့အညီဗုဒ္ဓမြတ်စွာဘုရားရဲ့ကိုစားကိုးကွယ်မှုပြုတဲ့ဩဒိတ်တဇေဒီတော်ဖြစ်ပါတယ်ဒီလိုရိုင်းစာရုပ်မာတဲ့လောက်ရကြောင့်ကျွန်တော်တို့ဗုဒ္ဓဘာသာဝင်ဒီအားလုံးစိတ်မကောင်းဖြစ်ရပါတယ်ဝန်ထဲကြေကွဲရပါတယ်ဒါဟာမြန်မာနိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာဝင်တွေကတော့မကထိုင်းနိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာဝင်တွေအားလုံးလာအိုနိုင်ငံကမ္ဘောဒီးယားနိုင်ငံတီရီလင်ကာနိုင်ငံအိန္ဒိယနိုင်ငံတရုတ်နိုင်ငံစတဲ့နိုင်ငံတွေနဲ့ဒီအဖြစ်အပျက်ဖြစ်ပွားရာမြန်မာနိုင်ငံရှမ်းပြည်နယ်နဲ့နီးစပ်တဲ့တိဘက်ဒေသယူနန်ဒေသစတဲ့ကမ္ဘာပေါ်မှာရှိတဲ့ဗုဒ္ဓဘာသာဝင်များအားလုံးကိုစော်ကားလိုက်တဲ့လုပ်ရပဲဖြစ်ပါတယ်အလားတူရှမ်းပြည်နယ်မူဆယ်မြို့အဝင်ရတ်တော်မူဖရာကျောင်းဘုံကြီးကျောင်းကိုလည်း2023ခုနှစ်ဒီဇင်ဘာလ4ရက်နေ့ကမောင်းသူမြေလေရင်ဒရုန်းများကိုအသုံးပြုပြီးဘုံကျဲချခဲ့ပါတယ်ဒါရီဟာ MNDAA TNL AA စတဲ့အကြမ်းဖက်တောင်းကျမ်းသူ၃ဘက်ရဲ့ဘာသာတရားပေါ်အကြမ်းဖက်မှုများဖြစ်ပါတယ်ကဘာသူဘာသာအားလုံးဘာသာရေးခေါင်းဆောင်များအားလုံးခင်ဗျာကျွန်တော်မြန်မာနိုင်ငံမှာကဘာ၉ဘက်ရာဘာသာဖြစ်တဲ့အစ္စလမ်ဘာသာခရစ်ယာန်ဘာသာဟိန္ဒူဘာသာဗုဒ္ဓဘာသာစတဲ့ဘာသာကြီး၄မျိုးအပြင်အခြား၉ဘက်ရာဘာသာများကိုလွတ်လပ်စွာ၉ဘက်ကွင့်ပြုထားတဲ့နိုင်ငံပဲဖြစ်ပါတယ်။နိုင်ငံတော်အစိုးရနိုင်ငံတော်အကြီးအကဲများအနေနဲ့လည်း၉ဘက်ရာဘာသာလိုက်အားပေးမှုတွေချီးမြှောက်မှုတွေထောက်ပံ့မှုတွေကိုစင်ဆက်မပြပြုလုပ်နေရရှိပါတယ်။ကဘာသူကဘာသာများအားလုံးဘာသာရေးခေါင်းဆောင်များအားလုံးခင်ဗျာကျွန်တော်တို့အားလုံးရဲ့ယုံကြည်ကိုးကွယ်ရာဘာသာတရားအားလုံးရဲ့အခြေခံအဆုံးအမလူသားတဦးနဲ့တဦးချစ်ခင်ကြဖို့ကျေနာကြဖို့မေတ္တာတရားထားကြဖို့လေးစားတန်ဖိုးထားကြဖို့ပဲဖြစ်ပါတယ်ဒါတွေကိုစန့်ကျင်နေတဲ့အကြမ်းဖက်တောင်းကျမ်းသူများရဲ့ရုပ်မာနဲ့လောက်ရက်ကို
ကဘာသူကားများအားလုံးပြည်မြင်ကြစေချင်ပါတယ်။ဝိုင်းဝင်းထိမ့်သိမ်းကြစေချင်ပါတယ်။ပြည်မြင်ကြစေဖို့ဝိုင်းဝင်းထိမ့်သိမ်းနိုင်ကြစေဖို့တင်ပြလိုက်ရပါတယ်ခင်ဗျာ။ကဘာသူကားများအားလုံးကျမ်းမာချမ်းသာဘေးပညာဝေးကွာကြပါ